ရောက်လေဘောကြီးပတ်ဆံနေဆောက်တာသူများပတ်ဆံတင်းကားရနေအကျွေးတင်နေရပါမှာဟုတ်အဲ့လိုမျိုးလေးနဲ့မရှက်ပါဘူးပြပါဟုတ်လေဘောကြီးသူချင်းဆိုရဆက်တက်နှစ်ပေါ့ဆက်တက်နှစ်စာပတ်ဆံနေဆောက်တယ်လူရာနည်းနည်းပပကိုမကြီးရသူတို့JNW ထမင်ရောင်းနေရနည်းနည်းခဏဆိုင်ပေးတယ်ကြံတဲ့လူတဲ့ဟာကြတော့ဒီမှာဒီကားနှစ်စီးရှိတယ်ရောင်းမလိုက်နဲ့ကားငါးစီးတယ်အဲ့လိုမျိုးနေနဲ့စောက်တယ်ပြီးတော့တအားလူလာတဲ့ခါကြတော့အတိုးနဲ့ယူတယ်အဲ့လိုမျိုးပေါ့အကျွေးလေးကြံနေသေးတယ်ဟုတ်လေစရာငါးမနေကျွန်တော်လို့ဟိုကိုလည်းအတားတဖြည်းဖြည်းကြီးလာပြီဟိုတိုက်ခန်းကလေမန်တိုင်းပြောရင်ပါကင်လူရတာနဲ့ကားတွေကနောက်ပိုင်းဟိုကဝယ်နိုင်လာတဲ့ခါကျပါကင်ကမရကားတစ်စီးရှိပြီးတော့အဲ့ဒါကြီးဝယ်နှထားမှမသိပြီးလို့ရှိရင်လူများနဲ့နေရတဲ့ခါကျတယောက်တယောက်ကစီကန်းရှိရဲမရှိဘူးမျိုးမျိုးရှိရပါတော့။နောက်ကိုကသွားတယ်လာတယ်ဆိုတော့ဆိုဝတ်တယ်စားတာမျိုးတွေရှိရအဲ့လိုမျိုးကြတော့ပတ်ဝန်းကျင်ကလည်းဟိုလိုက်ကြည့်တမျိုးထင်တယ်လေအဲ့လိုမျိုးတော့ဖြစ်နိုင်တော့အစောတည်းကလုံးချင်းလေးပဲနေချင်ခဲ့တာငွေတော့ကလည်းလုံးချင်းပဲနေခဲ့တာအဲ့တော့ဦးတော့ဘိုင်အားနဲ့အိမ်ဆောင်တော့မယ်ဆိုပြီးတော့မရသူလည်းအိမ်ပိုင်နဲ့နေချင်ပြီးတယ်ဟိုငှားမနေချင်တော့အိမ်ပြောင်းရတဲ့ဒုက္ခအရန်ဆိုးတာတခါတင်ပြန်ပြီးအဲ့ဟာတွေတပါပေးရ6လတစ်နှစ်ပြောင်းရပြန်ပြီးအိမ်ရှာရပြန်အရန်ဒုက္ခများအဲ့တော့မခံစားနိုင်တော့တာအဲ့လည်းနောက်ဆုံးကြတော့တော်ပြီလို့ရှိတာအကုန်ရောင်းမယ်ကားမရှိလည်းငှားစီမယ်ပေါ့နော်တက်စီနဲ့သွားမယ်ဆိုအကုန်ရှိသမျှလက်ဝက်လက်စားစားအကုန်ရောင်းလိုက်တာမလောက်ဘူးကပစံအဲ့ပြင်ရနေဒေါ်စီကနေယူပါညာပေါ့အဲအမှန်တမ်းပြောရင်ထောင်ကျော်ကုန်သွားတယ်မှန်းတာ1000လောက်ပဲဒါပေမဲ့1500ကုန်သွားတယ်ဘာလို့အပြင်မှာပေးเสียရလဲကြံနေသေးတော့လေဟိုနောက်ကိုကနည်းနည်းပုံကြီးဟိုနည်းနည်းဘယ်လိုပြောမလဲကိုရဲအကောင့်ချိန်ချင်အေးရဲ့အဲ့လိုအုတ်သားတွေပါတယ်ဘီလက်တွေပါညာစအထူကြီးတွေထားတာဟိုမောင်လေးကတော့ရေရှည်နေရအောင်ပေါ့ကို့တော့ဒီတလုံးကလွယ်ပြီးအပီးပဲလေမောင်လေးအပီးဆောက်ပဲလားတိတ်တိတ်နေဖို့ဆိုတော့သူကရှယ်အဲ့လိုအထူကြီးတွေလုပ်ထားတာပြီးတော့ဟိုနောက်သုံးတဲ့ပစ္စည်းတွေကလည်းကိုနေမဲ့အိမ်ဆိုတော့ကောင်းကောင်းနေသုံးပြီးတယ်လက်လွန်တာပေါ့နော်အဲ့တကားတွေကစအဲ့ဘိုးအိမ်ပြီးသွားတဲ့အချိန်မှာအဲ့လောက်မဟုတ်အဲ့ဒီကိုရေရှည်နဲ့တကားတွေပါတယ်မှာအရန်ပူကုန်သွားတာနောက်လှေကားတွေတက်မှာလက်ရန်တွေကျွေပြားတွေပါခီးအမေကပါခီးခင်းခြင်းနဲ့ဘဝမဆောက်ကုန်ပါဆိုတော့ကြွေပြားခင်းခြင်းနဲ့အဲ့မှာအမေနဲ့ကိုနဲ့မှာအဲ့တော့အမေရခင်းခြင်းနဲ့တော့ကဲအဲ့ဆိုလဲခရရရဲ့တိုးအမတလသွားတယ်အမရတယ်မဆောက်အကုန်မေ့ပေးလိုက်အတူအကုန်ကြမ်းခင်းလိုက်တယ်အဲ့လိုမျိုးပေါ့အမအဲ့လိုသွားဆိုလိုက်ပေးလိုက်လို့ရတာဟုတ်ကွာမတိကြတာပဲเนาะအင်းကားနေရတဲ့ဒုက္ခငားနေရတဲ့လူတွေတိတယ်ငားမနေဘူးတဲ့လူတွေတိတယ်အိမ်ရှင်မျိုးမျိုးနဲ့ဆက်ဆံရတယ်ဟာတောက်နေတမျိုးပြီးတချို့ဆိုနှင်းချတာပါလေလက်ရှိရဲ့အဲ့လိုမျိုးအဲ့ဒုက္ခတွေလေပြောရရင်အများကြီးပဲအဲ့လိုဆိုတော့ဟိုအားဖြင့်ကြောတခင်းစာပေါ့နော်ပုံတွေဟိုအိမ်လုံးချင်းမပေါ့ပါဘူးတိုက်ခန်းလေးပဲရရဘလို့ပဲရရပေါ့နော်နေရတယ်ဆိုရင်ဒါတော်တော်အေးချမ်းတာနောက်အမေကလည်းတက်ကြည့်ပြီဆိုတော့အမအမေကိုလည်းလို့ဟိုပြောင်းထီပြောင်းလုံးနေရတာကိုမလုံစေချင်တော့လို့လည်းပါတယ်အဲ့တော့ကိုပါကြီးလည်းနေရတာတော့ဘယ်လိုမှမဆိုစိတ်ချမ်းသာတာပေါ့